妹妹桑路易、okay、桑路易的吗？哎，妹妹吧，谁给的吗？OK。Maybe 吧 Maybe 啊，对没桑路易的吗？对口的吗？啊，笨笨笨笨的吗？谁笨的吗？OK， 可以等的吗？可以等的吗？啊，笨笨，啊，妹妹 ，OK， OK， 这么短的，这么冷吗？啊，妹妹吧，嘿，慢吧，嘿，毛叔，毛叔，妹妹。Okay, no so. Hey, no so. No so. Ah, damn it, no so. Ah, damn it, the Mosul, hey, Mosul. A baby, maybe, Mosul.Okay, okay, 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 okay,
အသက်ပဲမဟုတ်ဆိုအမိတ်မဟုတ်ဆိုရိတ်တိမ်တမဟေးစောင်းလို့ရေးတမစောင်းလို့ရေးတမဟုတ်ကဲ့ဟုတ်ကဲ့မမမမမစောင်းလို့ရစောင်းလို့ရဒီမှာအစ်င့်မယ်မိတ်ပြီးတော့ခုတ်တက်ခုတ်တက်တော့မှာဟုတ်ကဲ့အစ်င့်မယ်ဒီသိင်းမှာအမိတ်ပြီးပါရိတ်တိုင်တမအမိတ်ပြီးပါဟုတ်ဆိုအမေရေးတင်တမအမေရေးတင်တမ
Hey, I'm maybe ba. Okay. Hey, follow you the man. Maybe ba. I'm not going to do it. I'm not going to do it. Follow you. Follow you the man.没有，那是阿鲁泰姆。没有，那是阿鲁泰姆。Okay, solo you the man. Hey, solo you the man. What's that, man? Hey, solo you the man. Hey, solo you the man. What's that, man? Hey, solo you the man. Okay, my two the man. Okay, solo you the man.没脑袋吗？后边脑袋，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 没脑袋，后边脑袋，后边脑袋，后边脑袋，没鼻吧？三楼一的吗？三楼一的吗？对吧？对，一的吗？一的吗？Okay. I'm going to go to the house.Okay,
မိန်တော်အတိုင်းမှာအမိန်တော်အတိုင်းနားလည်ပါတယ်ငါတို့တိုက်မယ်မိန်ပေးပါမိန်ပေးတော့ငါတို့တိုက်ပါတယ်ဟုတ်ကဲ့ငါတို့ကြောင့်ငါတို့တော့နေပါပြီဟုတ်ကဲ့ဆောင်းလို့ရတယ်မှာအတိတ်မယ်ဆောင်းလို့ရတယ်မှာမိန်မိန်ပေးပါဟုတ်ကဲ့ငါတို့တိုက်မယ်မိန်ပေးပါဟုတ်ကဲ့ဟုတ်ကဲ့အမိန်ပေးပါနားလည်တော့နေပါပြီဟုတ်ကဲ့မိန်တော်အတိုင်းမှာနားလည်တော့နားလည်ဟုတ်ကဲ့နားလည်ပါပြီမိန်ပေးပါဟုတ်ကဲ့နားလည်တော့သွားနေပါပြီကြက်ကြနားလည်တော့နားလည်ပါငါတို့တိုက်မယ်တော့သွားနေပါပြီလက်လက်ကြီးကနားလည်တော့နားလည်တော့နားလည်တော့နားလည်မိန်တော်တော့နားလည်တော့နားလည်တော့သွားနေပါပြီဟုတ်ကဲ့ကြက်ကြငါတို့တိုက်မယ်မိန်ပေးတော့မိန်ပေးပါဟုတ်ကဲ့နားလည်တော့သွားနေပါပြီလက်လက်ကြီးကမိန်ပေးပါနားလည်မိန်တော်တိုင်းတော့တိုက်ကဲMaybe. Maybe.